ဒီနေ့ကလီဗာပူးမန်စီးမှာမင်းလည်းမနိုင်ဘူးငါလည်းမနိုင်တကယ်တမ်းနိုင်သွားတာကမန်ယူနဲ့အာကြီးပါโอเคညီကိုအားလုံးပဲမင်္ဂလာပါကျွန်တော်မနေ့ကလည်းဒီမှာတိုတယ်9ပွဲပြောခဲ့တယ်ပေါ့နော်ကျွန်တော်တို့4ပွဲလောက်ရခဲ့တယ်အဲ့တော့ဒီနေ့ကျွန်တော်3ပွဲဟို4ပွဲပေါ့နော်ပြောပြချင်ပါတယ်ဆိုတော့ပထမဦးဆုံးလီဗာပူးကကျွန်တော်တို့ဒီနေ့မှာလူကတော်တော်လေးပြန်ဆောင်လာတယ်ပေါ့နော်မန်စီးတီးကတော့ဒီနေ့နည်းနည်းလေးငယ်လေးရော်ရင်ရှိနေတဲ့အနေအထားမျိုးရှိတယ်အဲ့တော့ကျွန်တော်ဒီနေ့လီဗာပူးကိုပဲနေရမှာဖြစ်ပါတယ်ဆိုတော့နောက်ထပ်အင်တာနဲ့ဆက်ဆိုလို့အင်တာကဘာလို့ဒီအိုလီနီကိုတောင်းမှာပေါ့နော်ဒီလိုပေးပြီးတော့ဘာဖြစ်လို့ဒီနှစ်မှကျွန်တော်တို့တက်လာတဲ့ဆက်ဆိုလို့ဒီလောက်ပဲပြီးရတယ်ပေါ့နော်နည်းနည်းလေးပြဿနာရှိတယ်အင်တာကဒီဖွင့်လှစ်မှုကကျွန်တော်တို့ဘော်ကီကတော့ရှင်းတယ်ကျွန်တော်တို့ဆက်ဆိုအိုလိုဘက်မှာပဲဘော်ကီကရှိနေတယ်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့ဒီနေ့လီဗာပူးကလည်းလူပြန်ဆောင်လာတဲ့အတိုင်းလာမှာမန်စီးတီးကိုပေါ့နော်လွယ်မယ်တော့ကျွန်တော်ကတော့မထင်ဘူးဘာဖြစ်လို့လဲဆိုတော့ဒီဂွာဒီယိုလာကိုယ်တိုင်လည်းပြောထားတယ်ပေါ့နော်တကယ်ချန်ပီယံကကျွန်တော်တို့အာဆင်နယ်မဟုတ်ပါဘူးပေါ့နော်ပြီးခဲ့တဲ့ကချန်ပီယံလီဗာပူးကိုအဲ့တော့နောက်ထပ်ဒီလက်ရှိနဲ့အိုရီနီပွဲလက်ရှိနဲ့အိုရီနီမှာဆိုရင်လည်းကျွန်တော်တို့ဒီနေ့ဒီအိုရီနီကပေါ့နော်လက်ရှိကိုဘာဖြစ်လို့ဒီလောက်ပဲခင်းတာလဲအမှန်တကယ်ဆိုရင်အခုဒီလက်ချီဆိုတာကကျွန်တော်တို့ဘီယိုနာတို့ပါမာတို့ထက်ပေါ့နော်ဖွင့်လှစ်မှုနိုင်နေတဲ့အတင်းမှာနောက်ပြီးတော့အခုဒီလက်ချီရဲ့အိမ်ဝင်ပုံစံကောင်းကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ကတော့ဦးရင်းနီပေါ့နော်လွယ်မယ်လို့sorry လက်ချီရဲ့ပုံစံကောင်းကြောင့်ဦးရင်းနီဒီနေ့လွယ်မယ်လို့တော့မထင်ဘူးဘာလို့လဲဆိုတော့လက်ချီကကျွန်တော်တော်တော်လေးဒီ safe place ကောင်းကြီးဆော့နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်လက်ချီကိုရွေးချယ်ပေးခဲ့ချင်ပါတယ်အားလုံးပဲဆင်ပြေကြပါစေဗျာကိုကျမ်းမှာစိတ်ချမ်းသာပြီးတော့ဘေးဘီယာများဝေးကွာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလပ်ပါတယ်ညာလေးတကြပိုင်ဆိုင်နိုင်ကြပါစေ